ခုဒါအလုံမျိုးနယ်ကတရုတ်ရင်ကျေးမှုစင်တာရောက်နေပါတယ်။ဒါဒီမှာဆိုလို့ရှိရင်အခု2024ခုနှစ်တရုတ်ပုံရိပ်ရုပ်ရှင်သတင်းပတ်ဖွင့်ပွဲအခမ်းအနားလုပ်မှာပေါ့နော်။အဲ့တော့ဒီအခမ်းအနားလေးမှာဘယ်လိုမျိုးအစီအစဉ်တွေပါမလဲ။ပြီးတော့ဘာရုပ်ရှင်ကပြမလဲဆိုတော့ဟိုကတော့အထက်မှာသွားပြီးကြည့်ကြကြပါမယ်။အားလုံးလည်းလိုက်ခဲ့ကြပါအောင်ရှင်။CMG နဲ့ရန်ကုန်တရုတ်ယဉ်ကျေးမှုစင်တာတို့ကနေပြီးတော့တာဝန်ယူကျပါတယ်ဖြစ်ပါလိမ့်ရှင်။ရုပ်ရှင်ဆိုတာကတော့ယဉ်ကျေးမှုဖလှယ်ခြင်းရဲ့ထိစပ်မှုတစ်ခုဖြစ်ပါတယ်။ရုပ်ရှင်နဲ့တရုတ်မြန်မာနှစ်နိုင်ငံပြည်သူတွေကြားကယဉ်ကျေးမှုပေါင်းကူတရားကိုတည်ဆောက်သွားမှာဖြစ်ပါလိမ့်ရှင်။စက္ကားရေးကြည့်ပြီးတဝက်လောက်တော့ကြည့်ပြီးပေါ့နော်အဲအခုကြည့်ထားတာလည်းသူကဘယ်လိုပြောမှလဲဆိုတော့လူတိုင်းမှာဘေးအနေရဆိုတာကြုံတွေ့ရမယ်ပေါ့နော်အဲ့လိုအားကြောင့်တို့အသက်ရှင်တဲ့ပုံစံနဲ့ပြီးတော့အဲတရုတ်ပြည်မှာတို့တကယ်ဟိုတို့ယဉ်ကျေးမှုတွေအဲ့လိုဖော်ပြကြားကားဟာပေါ့ရုပ်ရှင်ကတော့ပေါ့နော်တော်တော်လေးတော့ကြည်ကောင်းပါတယ်သူကတိတ်ပန်နဲ့ပတ်သက်ပြီးတော့ပြတာဆိုတော့လေနော်ဆိုတော့ဒီကားလေးနဲ့ကြည်ပြီးတော့နည်းနည်းလေးရီရတယ်ပေါ့နော်ပြီးတော့တိတ်ပန်ဇလန်းဆိုတော့အမြင်နည်းနည်းကျဲတော့ပေါ့နော်အမြင်ပေါ့ပြီးတော့နည်းနည်းစိတ်လှုပ်ရှားစရာကောင်းတယ်ပေါ့နော်ဒီရုပ်ရှင်ကားကြည်ပြီးတော့ပေါ့နော်သူအချင်းချုပ်ပြောမယ်ဆိုရင်တော့ဒီတဘောဝပေးအန်တရရတော့ပေါ့နော်ဖြစ်ကိုဖြစ်လာမယ်အနာဂတ်မှာပေါ့နော်ဖြစ်လာခဲ့မယ်ဆိုရင်တော့မှဂျုံတွေ့လာတဲ့အချိန်မှာလူဆိုတော့ကာကွယ်မှုတောင်မှလေအရန်သိငယ်ပါတယ်ပေါ့နော်အဲ့ဒါကြောင့်သူမဖြစ်လာခင်ကတည်းကကိုကကြိုတင်ပြီးတော့ natural ကိုကပို့ပြီးတော့ချင်းမြေနိုးရမယ်လို့ကိုကိုထင်ခဲ့ပါတယ်ဟုတ်ဒီနေ့ကျင်းပါတယ်တရုတ်ပုံရိပ်ရုပ်ရှင်သတင်းဘတ်ကိုမြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံတန်ယုံနဲ့ဒီ CGTN မြန်မာရဲ့ပြီးတော့ရန်ကုန်တရုတ်ယဉ်ကျေးမှုစင်တာရဲ့၃ခုကပူးပေါင်းစီစဉ်တင်ဆက်တာပေါ့နော်ပြီးတော့အထက်မှာဆိုလို့ရှိရင်ခုနကရုပ်ရှင်မိတ်ဆက်ဗီဒီယိုလေးလည်းပြသွားတယ်ပြပြီးတော့သူကဒီရုပ်ရှင်သတင်းဘတ်မှာပြမယ်ရုပ်ရှင်၅ခါရှိရပေါ့နော်အဲ့ဒီ၅ခါရဲ့တူညီရဲ့အချက်ကဘာလဲဆိုပြီးတော့မေကွန်လေးမေးပြီးတော့ဆုလက်ဆောင်ပေးတဲ့အစီအစဉ်လေးလည်းပါတယ်ဟိုကထင်တာကတော့ဒီရုပ်ရှင်၅ခါမှာတူညီရဲ့အချက်ကဒီလူသားတွေအနေနဲ့ဒီဇွဲလုံးလာဝရိယာရှိတယ်ပြီးတော့ဘယ်အလုပ်ကိုပဲလုပ်လို့ပေါ့နော်ဆရာထက်သန်မှုရှိတယ်ဆိုတာလေးကိုတော့မြင်တယ်ပြီးတော့အထက်မှာဆိုလို့ရှိရင် The Wandering Earth 1ဆိုတဲ့ရုပ်ရှင်စကားလေးကိုပြခဲ့တယ်အဲ့စကားကကြတော့ဒီ2019ခုနှစ်တုန်းကထွက်ခဲ့တာပေါ့နော်ပြီးရင်ဒီနေ့စက်တင်ဘာလ20ရက်နေ့ကနေပြီးတော့24ရက်နေ့အထိလဲဒီရန်ကုန်တရုတ်ယဉ်ကျေးမှုစင်တာမှာဒီညနေ3နာရီမှာဆိုလို့ရှိရင်နောက်ထပ်ကျန်တဲ့ရုပ်ရှင်က4ခေါက်လည်းပြသွားအောင်ပါပေါ့နော်ကျန်တဲ့ရုပ်ရှင်ကတွေကကြတော့ The Wandering Earth 2ရဲ့ပြီးတော့ Cartoon Animation စကားတကားပါမယ်ပြီးတော့ရှင် Documentary စကားနှစ်ခါထပ်ပြီးတော့ပါမယ်ပေါ့နော်အခုအထင်းမှာပြခဲ့တဲ့ The Wandering Earth 1ရုပ်ရှင်စကားဆိုလို့ရှိရင်သူကတိတ်ပန်ရုပ်ရှင်စကားပေါ့နော်ဒီနေ့အဖွဲ့စည်းနဲ့ပတ်သက်ပြီးတော့သူကရိုက်ထားတာကြည့်ရအရန်လည်းမိုက်တယ်ပြီးတော့ဆုလက်ဆောင်လေးပေးတဲ့အစီအစဉ်လည်းပါလာအရန်လည်းပြောဖို့ကောင်းပါတယ်အခုကတော့2024ခုနှစ်တရုတ်ပုံရိပ်ရုပ်ရှင်သတင်းပတ်ဖွင့်ပွဲအခမ်းအနားကိုလာရောက်လေ့လာခဲ့တာပဲဖြစ်ပါတယ်ကြည့်ရှုခဲ့ကြတဲ့သူတိုင်းကိုကျေးဇူးအများကြီးပဲတင်ပါတယ်